ူတန်မကောင်းဘူးသူ့တန်လုံးဝမကောင်းသူ့တန်ပစ္စည်းတွေရှိသူ့ရုံနဲ့ပြောင်းပြန်ဖြစ်နေရဲ့အဲ့ဒါအမြဲတမ်းပေါ့နော်သူ့သူ့ကိုတွဲပြီးပါအဲ့9လ8လောက်မှဆိုပြီးတာတိတာပေါ့နော်အဲဆိုကြည့်ပါလားပေါ့ဆိုပြီးကဘာလို့ဆိုတော့ तू ကဟိုနည်းနည်းရုပ်လေးရရှိရရုပ်လေးရှိရောဩဟဲငါနဲ့မဆိုချင်ဘူးလားပေါ့ချင်းတစ်ဖုံးလောက်လောက်ပါလားပေါ့အာတစ်ဖုံးလောက်ဆိုရတော့ Alex ချင်းနေရန်ကြိုက်တယ်ကို Alex ချင်းနေကတစ်ဖုံးလောက်ဆိုပြရဆိုဆိုပြော voice message ပို့တဲ့အချိန်မှာအဲဘယ်လိုပြောမလဲစင်မပြေဘူးစင်မပြေဘူးပေါ့နော်တော်ပြီးရရမလုံးနဲ့မလုံးနဲ့တော့အဲဆို MTV ရိုက်ပေးဆို MTV တစ်ဖုံးရိုက်ပေးအဲခန့်ခဲတဲ့ဘက်တချင်းလေးပေါ့အာ तू ရိုက်ပြီးတော့ဟို trader ကတော့တော်တော်လေးပင်ပန်းသွားတယ်ဘာလို့ तू ကဒါလို့ဆိုဒါပဲလောက်တာလုံးဝပြုံးလည်းမပြဘူးလက်လည်းမမြဘူးဘာမှမလုပ်ဘူးပေါ့နော် तू ကအဲ့လိုကြီးမနေတတ်ဘူးတဲ့ तू လည်းအဲဆိုအစိုးရက तू ကြည့်ရတော့တော့ talent မရှိဘူးလို့ထင်ပါOkay. In the river, we singing and yelling out too late at night. Oh, we can get it back. မတရားတော့လို့သူအဲ့လိုရေပေါ်ကရေထဲကိုခုန်ဆင်းတဲ့အချိန်ပေါ့နော်ခုန်ဆင်းတဲ့အချိန်မှာသူကသူခုန်ဆင်းတာလေးသူကဟိုဘယ်လိုပြောရမလဲဆိုပြသူတက်ပိုရေကူးတတ်တာကိုသူအချက်တွေကိုခွဲနေအာပါအဲ့လိုသူကရေမကူးရေစိတ်မကူးတတ်ဘူးမကူးတတ်တဲ့အခါကျတော့အဲ့လိုဟိုခုန်ချတာဆာဒီရိုက်တာအဲ့လိုဘယ်လိုခုန်ချပဲကြားလေးပြပြတတ်တာပေါ့နော်ဘယ်လိုခုန်ချမှန်းတယ်ပြောတာဟာသူကအားတဲ့ခုန်ချတယ်ဒါပေမဲ့မထွက်လာဘူးအဲ့တန်းအဲ့တော့ရရဲလို့တော်ပြီလို့ဒီ MTV ကနောက်ဆုံးပဲမရိုက်တော့ဟုတ်ဟုတ်သူလည်းအခုနောက်ပိုင်းသူလည်းအဲ့လိုចောင်းသွားတတော့မှာဆိုတော့လည်းအဲ့လိုပေါ့နော်နေဝေး LDR ဆိုဖြစ်သွားမှာဆိုတော့လည်းဒီလိုဖြစ်မှာမဟုတ်တော့ပါဘူးဟုတ်ကဲ့ဟုတ်တော်တော်လေးတော့အခုတော့တော်တော်လေးအဲဆိုးတော့ဆိုးရင်လည်းစိတ်လည်းပူတယ်ပေါ့နော်စိတ်ပူတယ်ဆိုတော့ဟိုသူ့အဲ့လိုတခြားကောင်မလေးတွေဘာတွေနဲ့လို့စိတ်ပူတာထက်ပေါ့နော်အစိုးရကကိုရင်းကလို့ခွဲနေရမကြိုက်ဘူးအရင်ကအဲ့လိုကိုယူမဲ့ယောက်ျားပဲဖြစ်ကိုတွဲမဲ့ကောင်လေးကလို့တင်မောသားရဲ့ဆက်သားရဲ့ဆိုရဲလုံးဝတွဲလို့လည်းကိုယ့်ကိုခံယူတာအဲ့တကယ်အခုတွဲတော့မှသူကသွားရတော့မယ်ဆိုတော့ကွာအဲ့နည်းတော့တော်တော်လေးကစိတ်မကောင်းဖြစ်ပါတယ်ဒါပေမဲ့ဆိုဖီယာလည်းသူ့စီဟိုသွားလိုက်လာလိုက်လုံးမှာပါဟုတ်တကယ်သွားမှာလည်းမဟုတ်သူကယူရိုပမှာပါယူရိုပအဲ့ဒီကွာပေါ့နော်အဲចောင်းတက်မယ်လို့ပြောပါတယ်ရှင်သူနေကြတော့ဆိုပြီးနေအသက်တော်တော်လေးကွာလေကွာတဲ့ခါကျသူ့အနေနဲ့ကြတော့ဟုတ်ပါတယ်ចောင်းတက်ဖို့လည်းလိုအပ်တယ်အဲအလုပ်လုပ်ဖို့လည်းလိုအပ်တယ်ဆိုဖီယာကဒီမှာကျတော့ကယ်ရီယာဒီဟာဖြစ်သွားပြီဆိုတော့အဲ့လိုပေါ့သူအဲ့ပေါ့အဲ့လိုပေါ့နော်နည်းနည်း LDRs နဲ့ပဲသွားရမယ်ထင်ပါတယ်ဟုတ်โอเคနောက်ပိုင်းကျရင်တော့ဆိုဖီယာဟိုဟိုမှာပဲလိုက်သွားပြီးနေပြဖို့မရပါတယ်အခုကတော့ဒီမှာပဲဒီမှာအလုံးလုံးပဲပေါ့နော်အခုငယ်နေရဲ့ငယ်နေရဲ့ချိန်ဆိုတော့ငယ်ကြည့်တော့ကြည့်နေပါအဲနောက်နှစ်နှစ်သုံးနှစ်လောက်ဆိုတော့ဆိုဖီယာလိုက်သွားပြီးတော့ဟိုမှာပဲဆိုပြီးလည်းခြေချတော့မယ်ပေါ့ဆိုပြီးတော့ဆိုဖီယာကအမြဲတော့မတွေ့ဘူးပေါ့နော်ဒါပေမဲ့တစ်ပတ်ကိုတစ်ချိန်လောက်တော့တွေ့အနည်းဆုံးပေါ့နော် once a week လောက်တွေ့ရဲ့ဆိုတော့တူကလည်းအင်ရထွက်မရအောင်ဆိုဖီယာတော့ရတယ်ပေါ့ဆိုတော့ဒီလုံးလုံးနေရဆိုရတယ်အဲတူကမင်းရတဲ့ခါကျတော့အဲ့လိုတစ်ပတ်တစ်ချိန်လောက်တွေ့ရင်တွေ့နေအခုကျတော့တစ်ပတ်တစ်ချိန်မတွေ့ရတော့ဘူးသူကဟိုမှာအပြီးသွားနေမှာဆိုတော့ video call နဲ့ပဲအော်နှစ်ယောက်ကဆက်တွေ့လို့ရမှာပေါ့အဲလွန်ရတော့မှာဟုတ်ကဲ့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 အခုထရှိမဲ့မဒူဆာတဲ့ချင်းလေးကိုအားပေးကြပါအောင်ပြောချင်ပါတယ်ဟုတ်ကဲ့ Thank you ပါဟုတ်